ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C AR တိုင်းဒေသကြီးဘုတ်ကလေးမြို့နယ်ကျိန်ချောင်းကျေးရွာအုပ်စုကဘင်္ဂလားကျေးရွာမှာအသက်12နှစ်အရွယ်ကျောင်းသူလေးတဦးမရင်းချင်းအသက်ခံရမှုဖြစ်ပွားခဲ့ပါတယ်ပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့ကဖြစ်ပွားခဲ့တာဖြစ်ပြီးတပ်ငယ်မရင်းလူတက်မှုနဲ့ဖမ်းဆီးခံထားရတဲ့အသက်28နှစ်အရွယ်ရှိကုရဲမင်းဦးဆိုသူကိုဩဂုတ်လ12ရက်နေ့ကဘုတ်ကလေးမြို့နယ်ဥပဒေရုံးနဲ့တရားရုံးနေမှာရုံးထုတ်ရမန်းယူခဲ့ပါတယ်အခင်းဖြစ်ပွားခဲ့တဲ့ကျိန်ချောင်းကြီးကျေးရွာအုပ်စုဘင်္ဂလားကျေးရွာဟာဘုတ်ကလေးမြို့ကနေ18မိုင်ကျော်ဝေးပြီးအင်ဂျီ250ခန့်ရှိပါတယ်ဖန်းစီခံထားရတဲ့ကုရဲမင်းကကလေးငယ်ရဲ့ဖခင်ဘက်ကဦးလေးတော်ဆက်သူဖြစ်ပြီးကလေးငယ်ရဲ့မိဘတွေလည်းမှာစီးရင်ငါလုပ်နေသူပါမိန်းကလေးကိုချောင်းတစ်ဖက်ကန်လှေနဲ့လိုက်ပို့ခိုင်းရကချောင်းတစ်လျှောက်တမိုင်ခန့်ဝေးတဲ့နေရာထိခေါ်ဆောင်ပြီးကျူးလွန်ခဲ့တာဖြစ်တယ်လို့ကလေးငယ်ရဲ့မိဘတွေကပြောပြပါတယ်ကလေးမတွေ့ဘူးဆိုပြီးတော့သူ့နောက်ကိုအရင်မူနောက်ကိုလိုက်တာရမူနောက်ကိုလိုက်တော့ဖျောင်းမင်းငါကလေးဘက်မှာလဲတော့ကျွန်တော်ပြန်လှုပ်လိုက်ပြီပြန်လှုပ်လိုက်ရင်ဘယ်နာပြန်လှုပ်လိုက်လဲဆိုတော့သူလှုပ်ခိုင်းနေလှုပ်တဲ့နေရာတနေရာလှေရရောက်နေတာတနေရာအဲ့တော့ကျွန်တော်ကဒီကောက်ကိုမတင်ငါ့ကိုမတင်ငါတော့ဖျောင်းမင်းငါကလေးမင်းဘက်မှာလဲမင်းအခုချက်ချင်းမင်းရှာပြီမင်းအခုချက်ချင်းရှာပြီကျွန်တော်ကဒီတိုင်းပြောတာနောက်ပိုင်းတွေးမဲ့အချင်းရေကြွားတဲ့အချင်းကြတော့ကျွန်တော်အဖေကဒါကျွန်တော်ကိုစိတ်မကောင်းပါစေလို့မခေါ်တော့ဒိမန်းတော့တိနေပြီကျွန်တော်ကိုမခေါ်တော့ကျွန်တော်အဖေနဲ့ကျွန်တော်ဦးလေးတွေကဒါအလောင်းရှာတယ်ပေါ့အဲအလောင်းရှာတဲ့အခါမှာတွေ့ရဲတပ်ဖွဲ့နဲ့ကြေးပါပြည်သူတွေကချောင်းတစ်လျှောက်အနှံ့ရှာခဲ့ရမှာအဝတ်စားမပါတဲ့မင်းကလေးငယ်အလောင်းကိုရှာတွေ့ခဲ့တယ်လို့ဖိုးဖြစ်သူကပြောပြပါတယ်လေမျောနေတဲ့နားမှာအဲ့မလှမကမှာထမိန်လေးကကုန်းပေါ်မှာတင်းနေတာတွေ့တော့မှရဲရတခါလဲစုပြီးတော့ဒီနေရာမှာရှာမယ်ဆိုပြီးတော့တခါလဲနင်းရှာတဲ့အခါကျတော့မှကုန်းပေါ်မှာကလေးကကုန်းပေါ်ကိုတက်ပြေးထားတာလားကုန်းပေါ်ကိုဆွဲတင်ပြီးတော့ပဲဖြစ်ထားတာလားမသိဘူးအဲ့နေရာမှာတခါလဲညက်တီရောဘာဒီရောကြည်မွားပြီးတော့ခါပြတ်တက်ပြီးတော့ဖြစ်အဲ့လိုဖြစ်နေတဲ့အရာကိုတွေ့ပြီးတော့မှကလေးကိုဒီလိုစဘာတော်လေးကနေပြီးတော့တိုက်ပြီးတော့ချောင်းထဲကိုဆွဲချတာတဲ့အရာတွေ့ဒီအကြောင်းကိုတွေ့ရင်ဦးလေးကဒီကောင်ကိုကိုယ်တိုင်တတ်ချင်တာကိုယ်တိုင်တတ်ချင်ပြီနဲ့ကို့အသီးနဲ့ကိုထိန်းချုပ်ပြီးတော့သူ့လမ်းကြောင်းသူ့သွားလိုက်မယ်ဆိုပြီးတော့တာသမီးတို့ပဲအုပ်ထိန်းထားတာဒီဖြစ်ပွားမှုဖြစ်တာချင်းတူရင်တခြားလူဖြစ်တာနဲ့တောင်မလို့ဒီကောင်ကြီးကောင်နှမဖြစ်တဲ့သူကသူ့ကိုပိုတတ်ချင်တာနှစ်ကားပြန်တတ်ချင်တာဒါပေမဲ့နိုင်ငံတော်ကနေပြီးတော့သူ့ဥပဒေအရထိုက်တန်တဲ့အပြစ်တဲ့တော့လုံးဝမရောပါသေးနဲ့လို့ကျွန်တော်ကတော့ရင်ထဲမှာအပြစ်ရှိဒါကျွန်တော်ရဲ့ဖိုးရည်တယောက်ကခံစားချက်ပဲအစကတင်မှုတင်ခင်းနဲ့အမှုဖွင့်ထားပြီမဲ့စေးစစ်ချက်အဖြေကြောင့်မရိမှုလူတက်မှုနဲ့ပြောင်းလဲအမှုဖွင့်ခဲ့တယ်လို့ကျင်ချောင်းကြီးနယ်မြေစခန်းမှုကပြောပါတယ်အမှုကိုတရားစွဲတင်မှုဆက်လက်ဆောင်ရွက်နေပြီးပြစ်မှုကျူးလွန်ကြောင်းကိုရဲမင်းဦးကဝန်ခံထားတယ်လို့ကျင်ချောင်းကြီးနယ်မြေစခန်းမှုထေးစော်ကဆိုပါတယ်အရင်မင်းဦးကိုရဲစခန်းခေါ်ပြီးတော့ဒါရဲမင်းရဲ့ဖားတွေရှေ့ကြွရလူကြီးတွေရှေ့မှာသူ့ကိုစစ်စစ်လိုက်တဲ့အခါမှာတော့သူညင်းလို့မရနိုင်တဲ့အချက်လေးတွေနဲ့တိုက်ဆန်ဆစ်ဆစ်လက်တဲ့အချိန်မှာတရားခင်ကသူပြစ်မှုကျွလွန်ခဲ့ကြောင်းကိုသူဝန်ခံရမှာတခါမြတ်အဲ့လိုဝန်ခံလို့တရားခင်ကိုလေသူဝန်ခံတဲ့အတိုင်းပဲဒါမျိုးနေတရားသူကြီးဘိုးလေးမျိုးနေတရားရုံမှာပေါ့တော့ဟိုကဟိုစစ်နေရနေပေါ့မနေ့ကသူ့ကိုဖြောင်းချက်ယူတယ်ဖြောင်းချက်ယူပြီးသူ့ကိုဒါချုပ်ရမယ်တောင်းခံပြီးတော့ကျွန်တော်ကဖြောင်းအကြည့်ထောင်မှာသူ့ကိုဆုံးထားရှိပါတယ်ဗျတင်ဆုံးသွားတဲ့ကလေးငယ်ဟာကျောင်းစာတော်ပြီးအခုနှစ်၄တန်းတက်မှာပါသမီး၃ယောက်ရှိတဲ့နဲ့အကြီးဆုံးသမီးဖြစ်တဲ့အတွက်လက်တို့လက်တောင်းကုဘော်လောင်ဘက်ရနေပြီလို့အမေဖြစ်သူကပြောပြပါတယ်။ယခုလိုကိစ္စဖြစ်သွားတာဟာသမီး၃ယောက်အမေအနေနဲ့အတော်ထိတ်လန့်မိတယ်လို့သူကဆိုပါတယ်။ဟိုကသမီးသားသမီးကိုဘေးကဘလူနဲ့မှလည်းမလို့တော့ကိုနဲ့ပဲထားတော့မယ်လို့ကိုသွားတဲ့နေရာကိုခေါ်မယ်လေ။ဘလူလူမျိုးနဲ့မှမလို့တော့ရှင်းအောင်ပြဖေးရတာမလို့တော့သမီးနဲ့ပဲသွားတဲ့နေရာမှာခေါ်တော့တငယ်မရိမှုလူတက်မှုနဲ့ဖန်းစီခံထားတဲ့ကိုရဲမင်းဟာ
ဘင်္ဂလားဂျီဝါဇာတိဆိုပေမဲ့ဂျွာကိုပြန်ရောက်တာနှစ်လမဖြစ်သေးဘူးလို့ဂျီဝါယာအင်မှုကပြောပါတယ်။အရင်ကတည်းကစိုးသွမ်းသူမှန်သိကြတယ်လို့ယခုလောက်ရကြအောင်မိသားစုတွေအဖက်ဖက်ကနစ်နာရတယ်လို့သူကပြောပါတယ်။မိသားစုတွေကတော့နစ်လဲနစ်နာတာပေါ့လူမျိုးရေးကိစ္စလဲနစ်နာတယ်ကြာဆုံးသူတို့မိသားစုလဲဆုံးရှုံးရတာပေါ့သူတို့တက်ကတော့ပြောမပြလောက်အောင်ဆုံးရှုံးမှုတွေကပေါ်ပေါက်တယ်လို့ပြောလို့ရတော့အတိအကျမရှိတဲ့လူတယောက်အတွက်မိသားစုအတိုင်းဝိုင်းဘုံလုံးဂုံသိက္ခာသာကြာဆင်းတာပေါ့ပြီးခဲ့တဲ့2018ခုနှစ်မှ2020ခုနှစ်ထိနှစ်နှစ်အတွင်းကျိန်ချောင်းကြီးကျေးရွာအုပ်စုမှာတက်ငယ်မရိမှုငားမှုဖြစ်ခဲ့ပြီးယခုဒီမှုမှာတော့လူသေးဆုံးတဲ့အထိဖြစ်ခဲ့တယ်လို့ကျိန်ချောင်းကြီးနေမျိုးစခန်းကသိရပါတယ်ကလေးငယ်ရဲ့ဖခင်ဖြစ်သူကတော့တားသမီးမွေးထားတဲ့မိဘတွေကိုဒီလိုအဖြစ်မျိုးမဖြစ်စေချင်ဘူးလို့အသိပေးပါတယ်မိဘတွေအနေနဲ့ကတော့တားသမီးတွေကိုဘယ်သူမှဆိုဟိုမတင်ရမတင်ကြောင်းကိုဘယ်နေရာမှမထည့်တင်ဆိုတဲ့အကြောင်းကိုတော့ဒါကျွန်တော်ပြောချင်ပါတယ်ဒါပေမဲ့ကျွန်တော်မိမကိုလည်းဒါကျွန်တော်အတန်တန်ပြောထားပါတယ်ပြောထားပါလေနဲ့ကိုကတော့ကိုညီကိုမောင်နှမဆိုပြီးတော့ဟိုပကန်းလေးတင်ဆိုလို့ကျွန်တော်ကမင်းဖြစ်လိုက်တာဒါပေမဲ့ကျွန်တော်မိမကဂျုံကြီးစိတ်ချလို့ဟိုပကန်းလေးပို့ပေးခိုင်းတာ तू ကအာဓမဒါဖြားယောင်းသွေးဆောင်ပြီးတော့ခေါ်သွားတဲ့သဘောဖြစ်ပါတယ်ကျန်တဲ့ဟိုတာသမီးရှိတဲ့သမီးရှင်မှန်သမျှကိုဒီလိုမျိုးမဖြစ်အောင်လို့ဒါကျွန်တော်တို့ဟိုအတိပေးတဲ့သဘောဖြစ်ပါတယ်မြန်မာနိုင်ငံမှာ2018ခုနှစ်မှာ2020ပြည့်နှစ်ဖေဖော်ဝါရီလအထိတက်ငယ်မရိမှု2000နီးပါးဖြစ်ပွားခဲ့တယ်လို့ပြောရပါတယ်နော်